ยังคงได้เลี้ยงกุญแจเทกาจีวารีมาเยจีนี่ละเตรียมนับไปเจ้าลาบีเมตสัญญาการที่เอาเด็กกุญแจไปเดือดดีด้วยการนี้ก็เจ้าวารีที่เตรียมกุโรอุจันนี่ก็ไปบูทาร์กนะเลี้ยงกุญแจบาลาจีวากับดีด้วยกันปีดูดีชีวิตต้องขัดจงด้วยนี่อะไรมีเงินมาพี่ก็ได้ดูแลนักศึกษาสับปีบาลาช่องก็ยืดเส้นเดลละจังบาลาตราจีจีวาหุ่นตาจีวาเนี่ยเสมงจีวารีป่าวเป็นบาลาช่องที่ชอบกับจีวาคนนี้ว่าเย็นนิ่มยมุจงด้วยนี่อะไรวะกุโรเยจีมุดังกูเอ
ကိုဆုံးရှုံးသွားပြီပေါ့လေကတ္တကြီးပါနဲ့ကျွန်တော်ကျဲကနေအကုန်ကုန်သွားပြီဒါပေမဲ့ပြုတ်ကင်းတော့ရင်းနှီးထားခဲ့တယ်စိုက်တို့မြတ်ရည်ရည်တော့ကျွန်တော်ဒီကြားမှာပဲကျွန်တော်တင်ပါပေါ့ရင်းနှီးမှုတွေကြုံတွေ့နေရတဲ့ကြေးရွာကသူတွေဟာရင်းနှီးမှုဘေးကအတန်အသင့်လွတ်မြောက်တဲ့အင်းတွေစီရွှေပြောင်းလှည့်တဲ့နေထိုင်ရတဲ့အတွက်ကစေးစခန်းတွေမဖွင့်တာဖြစ်ပြီးလက်ကူးမျိုးနဲ့အုပ်
ဒီလိုပါလေကွာတေကွမြို့နယ်မှာကျေးရွာအုပ်စုပေါင်း52ဦးစုနဲ့မြို့ပေါ်ရပ်ကွက်၄နေရာရှိပြီးနှစ်စဉ်လိုလိုဘာလကြောင့်ရေချံမှုကြောင့်နေရာတော်များများမှာရေကြီးရေချံမှုတွေဖြစ်ပေါ်ခဲ့ပါတယ်။မိုးလေဝသဗျာရှင်ဦးထွန်းလင်ကရေအောက်ဒီတိုင်းရန်ကုန်တိုင်းပဲခူးတိုင်းနဲ့ရခိုင်ဒေသတွေမှာရေကြီးဖို့လာလာရှိနေတယ်လို့ပြောဆိုထားပါတယ်။ကျွန်တော်ရန်နိုင်ပါ